ရှေ့ချမ်းနောက်ချမ်းဘတ်တန်တစ်ခုစလုံးဆွဲပြီးသွားတဲ့အခါမှာအမတို့နောက်ချမ်းဘတ်တန်ကိုစပြီးတော့ညှက်ထုတ်ပါမယ်နောက်ချမ်းညှက်ပြီးတဲ့အခါရှေ့ချမ်းကိုသွားပါမယ်ရှေ့ချမ်းကိုသွားတဲ့အခါကျတော့အမတို့ကဒီဘီးတောက်ကနေပြီးတော့ဂျိုင်းတောက်ကိုပြောင်းပြီးတော့ထိုးမှဂျိုင်းတောက်ပြောင်းထိုးမှဖြစ်တဲ့အတွက်ဂျိုင်းတောက်ထိုးဖို့အတွက်တောင်မြင်းလေးတစ်ချောင်းကိုဆွဲခဲ့ပါမယ်ဒီဂျိုင်းတောက်ကိုဘယ်နေရာလောက်မှထိုးရမလဲဆိုရင်ဒီရှေ့ရင်ကျဲမြင်းဆွဲထားတဲ့ဒီမြင်းကနေပြီးတော့ဒီနံပါတ်8မြင်းအဲ့ရှေ့ရင်ကျဲမြင်းနဲ့နံပါတ်8မြင်းရဲ့ဒီအကွာဝေးရဲ့အလေတစ်ဝက်လောက်မှရှိတဲ့နေရာလေးကိုအမှတ်ကလေးမှတ်လိုက်မယ်အဲ့အမှတ်ကလေးနဲ့ဒီ BB ထိတ်ကလေးကိုမြင်းရောင်းလေးဆွဲလိုက်မယ်ပြီးတဲ့အခါပတန်လေးကိုဖြတ်ပြီးတော့ညှစ်ထုတ်လိုက်မယ်ညှစ်ထုတ်တဲ့အခါကျလို့ရှိရင်ဒီဘက်ဘေးချမ်းကိုစကူသားလေးအနည်းငယ်ခြံပြီးတော့မှညှစ်ထုတ်မယ်ဒီဘေးတောင်မှာတလမတောက်ကိုထိုးခြင်းတဲ့အတွက်ဒီငါးမြင့်ကနေအောက်ဘက်ကိုတလမချခြင်းဖြစ်ပါတယ်နော်ဒီမှာတလမထိုးခြင်းနဲ့တလမတောက်ထိုးခြင်းတဲ့အတွက်ဒီမှာတလမအရှိပြန်ချပြရပါတယ်အဲ့လိုပဲဒီငါးမြင့်ကတလမချတဲ့အတွက်လေးမြင့်ကိုလည်းတလမချပြရတာပါပြီးတော့ဒီခုနကတော့ဆွဲလိုက်တဲ့ဂျိုင်းတောက်ရွှေထားတဲ့ဂျိုင်းတောက်ရွှေမဲ့မြင်းလေးကိုကကြီးလေးနဲ့ညှက်မယ်ဒီ BB ထိတ်ပြက်လူပြက်ခင်လေး BB ထိတ်လေးကိုညှက်ထားမယ်ပြီးတဲ့အခါ
ဒီတောက်ကလေးရဲ့ဒီအပေါ်မြင်းလေးကိုခကြီးလေးနဲ့ညှက်လိုက်မယ်အဲ့ဒီဘီဘီထိတ်ကလေးအထိကိုပဲပြက်လူထိခင်လေးထိညှက်မယ်ခါကြလို့ရှင်ပြက်သွားတဲ့စကူပြက်သွားတဲ့အခါကျရင်တိတ်ကလေးနဲ့ဒီနားလေးမှာဖမ်းပြီးထိန်းထားလိုက်ပြရတယ်နော်ဒီလိုမျိုးဖြစ်သွားတာမျိုးပြောတာပါအဲ့ကြတဲ့ခါကြလို့ရှိရင်ဒီလိုလေးဒီနေရာလေးနဲ့သူ့လိုက်တင်လေးပြန်ပြီးတော့ထိန်းထားပေးလိုက်ပြီးတဲ့ခါကျတောက်ထပ်ပါမယ်ငါခွဲထားတဲ့ဒီပုံဟာဝိုင်းဟာလေးကိုဒီအောက်ကိုဒီအမှတ်ကလေးထိနှမ်းပြီးတော့ထပ်လိုက်ပါမယ်အဲ့ကြတဲ့ခါကျဒီနေရာလေးကလွဲသွားတယ်အဲ့ဒါလေးကိုကပ်ပေရလေးပြန်ပြီးတော့ဆွဲကြမယ်နော်အဲ့တော့ဒီတောက်ကိုထပ်လိုက်တဲ့အခါကျတော့ဒီခုနကတော့ဒီမြင်းနဲ့အလယ်မှာထိုးထားတဲ့တောက်မြင်းလေးကဟာဝါတယ်အဲ့ဟာဝါတဲ့နေရာလေးကိုစက်ကူလေးအစားထိုးရပါမယ်စက်ကူလေးကိုဒီအောက်ကနေထည့်ပြီးတော့အစားထိုးလိုက်မယ်ပြီးတိတ်လေးတွေလိုက်ကပ်လိုက်မယ်ဒီတွေကဒီမညင်ညွတ်ဖြစ်နေတဲ့နေရာလေးကိုပြန်ပြီးတော့ကပ်ပြီးလေးနဲ့ဝိုင်းမယ်သူ့လိုက်တင်လေးပဲဒီလေးပြန်ဝိုင်းပေးပါမယ်ဒီလိုလေးပြန်ဝိုင်းပေးလိုက်ပါတယ်ဒီလိုလေးပြန်ဝိုင်းပေးလိုက်တယ်နော်ပြီးတဲ့အခါဂျိုင်းတောက်လေးရဲ့ဒီဂျိုင်းတောက်ကလေးရဲ့ဒီအောင်မြင်လေးအဲ့အောင်မြင်လေးကိုလက်ကလေးနဲ့ဒီပီပီထိတ်ကလေးဒီအောင်မြင်လေးကိုခောက်ပြီးတော့အရာလေးပေးထားလိုက်မယ်ဒီပီပီထိတ်ကလေးထိပဲအရာလေးပေးလိုက်မယ်လက်ကလေးနဲ့ပီပီရဲ့အလိုဖိပြီးရာပေးပြီးတဲ့အခါဒီအပေါ်မြင်းလေးကိုသွားပြီးတော့ဒါလေးလှမ်းပြီးထပ်လိုက်မယ်သိရှိလေးနဲ့ဒီချာလေးထပ်ပြီးမယ်ပြီးတဲ့အခါဘီနာကနေဒီကလေးနဲ့တစ်ချက်ထိန်းထားလိုက်မယ်အဲ့ဒီတိုင်းလေးဒီဘက်ကျိုင်းကိုဖောက်ပြီးတော့ဒီဘက်ဘေးကျိုင်းကအကုန်ညှက်သွားလိုက်မယ်ကုန်းကောင်းမြောင်းလေးညှက်မယ်လေးညှက်မယ်
ဘေးကိုညှက်မယ်ဘက်ကိုညှက်မယ်ရှေ့လေမြင်ညှက်မယ်ဒီကမတော့အင်းကြီးချုပ်တဲ့အခါမှာအခုထောက်ထိုးထားတဲ့ဒီ BB ထိထိုးထားတဲ့ထောက်တွေအတိုင်းချုပ်လို့မရပါဘူး BB ကနေပြီးတော့ဒီအပေါ်ဂျိုင်းထောက်ကိုတလက်မအကွာဂျိုင်းထောက်ကလေးရဲ့အလေးမကလေးကိုဒီမှာဂျိုင်းထောက်ကလေးရှိတယ်အဲ့အလေးမြင်းလေးဆွဲလိုက်မယ်နော်ဒီမျိုးဆွဲလိုက်မယ်ပြီးကအဲ့အလေးမြင်းလေးပေါ်မှာဒီ BB ထိတ်ကနေပြီးတော့ဒလမအကွာမှာမှတ်မယ်အဲ့ဒလမအကွာကိုတောက်ကစူးပေးရမယ်တောက်ချွန်ပေးရမယ်ဒီတောက်ကိုဒီနေရာနေပြီးတော့ဒီလိုလေးခုနတောက်ကျဲလေးတောက်ကျဲရှိတဲ့နှစ်ခုကနေပြီးတော့ဒီနေရာကိုတော့ပြန်စူးပြရမယ်အဲ့တော့ခုနအစချွန်ထားတာဒီတောက်ကချွန်ထားတယ်အခုဒီ BB ထိတ်ကနေဒလမနောက်ကိုပြန်စူးပြီးတော့တောက်အကျဲကနေပြန်ပြီးတော့ဒီဒလမအကွာဒီကိုပြန်ချွန်ပေးရတယ်အဲ့ဒီတိုင်းအင်ကြီးမှာချုပ်ရတာပါခါတော့ကိုလည်းအဲ့လိုပါပဲခါတော့ကိုကြတော့ဒီ BB ထိတ်ကနေပြီးတော့တလက်မ၄စိတ်ခါတော့ကို BB ထိတ်ကနေပြီးတော့တလက်မ၄စိတ်တလက်မကွဲချပါမယ်ဒီအလေးမြင်းမှာလမလေးတွေကိုပြီးပြီးအလေးမှတ်လိုက်ပါမယ်ပြီးကအဲ့ဒီအမှတ်ကိုတောက်ပြန်စူးပြရမယ်ဒီ၄စိတ်ထုတ်ထားတဲ့နေရာဒီဘက်ဆုံးကနေဒီနေရာကိုပြန်ပြီးတော့စူးပြရမယ်ဒီဘက်ချမ်းကိုလည်းဒီလိုပဲဒီရင်ချိုးရမယ်တောက်ပြီးဒီနေရာထိခြုံပေးရမယ်ဖြစ်ပါတယ်